Ladies and gentlemen, guys and girls, my name is Wifogulor again from strategygulor.org. Xin chào tất cả các bạn đã theo dõi và đăng ký kênh của chúng tôi. Hôm nay chúng tôi sẽ hướng dẫn các bạn cách sử dụng phần mềm Phát Sóng Bản Tin. Các bạn có thể sử dụng phần mềm Phát Sóng Bản Tin để tạo ra những video ngắn. Chúng tôi sẽ hướng dẫn các bạn cách sử dụng phần mềm Phát Sóng Bản Tin để tạo ra những video ngắn. Chúng tôi sẽ hướng dẫn các bạn cách sử dụng phần mềm Phát Sóng Bản Tin để tạo ra những video ngắn. Chúng tôi sẽ hướng dẫn các bạn cách sử dụng phần mềm Phát Sóng Bản Tin để tạo ra những video ngắn. Chúng tôi sẽ hướng dẫn các bạn cách sử dụng phần mềm Phát Sóng Bản Tin để tạo ra những video ngắn. Cycle, someone is wearing square leader quality swearing, rectangle, Thomas Dugan is wearing. Okay, now, the don't go class, don't go see Thomas Dugan, and I don't mind. Cycle swimming, square swimming, rectangle swimming, teacher don't check in our sheet. Dima class don't go, the only class to go, the only class to go, the only class to go. Lord, the general Uma Jar Peter, the class don't go, you know, to get let you home or class to teach me high boom yard. Okay, now, and I don't know where my large board your goals. The class D C A class D T M L A tung data sang mata D C Y a large body of code na. Any code you to get ready warm at tone or general deal at tone client one lang khó tone you are not tone lu user one lang khó tone a user tone at tone kai tane du pha lo le number D cycle class ko le khó tone pi lo general wa hari square class ko le lang khó tone pi yin general wa rectangular class ko le lang khó tone pi yin chung au ma la au me a cycle ma draw lo me square out draw lo me rectangular out draw lo me so yo khó tone wa ho bi da pouman dai khó tone la yoe yoe shin shin me na a client 2 a khó tone me so yo client 2 bo bya na de ko 1 ma ho do client 2 a khó tone me so yin le a song wa a dai me cycle class ko instantiate lo de square class ko instant object di sao de draw class rectangular class ko instant object ဒီဆောက်တယ်ပြီးရင်ကျွန်တော်တော့ instant object လေးတုံးပြီးတော့ through draw လုပ်မယ်ပြီးရင်ကျွန်တော်ဟို block pixel block pixel ဟို width block height block လမ်းပေးမယ်စသဖြင့်ကျွန်တော်ကဒီ draw ရဲ့ method တွေ draw square ရဲ့ method တွေ draw rectangle ရဲ့ method တွေ cycle ရဲ့ method တွေကိုလမ်းလမ်းခေါ်ပြီးဒီမှာတုံးလိမ့်မယ်ဒီရှင်းလေးကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်လောလောဆယ်ကြည့်ရအောင်တုံးချောင်းလေးပေါ့ကျွန်တော်ဒီမှာခေါ်တုံးထားတာတုံးချောင်းတုံးချောင်းဆိုမများဘူးပေါ့တကယ်လက်တွေ့ဘဝမှာတော့ဒီချက်အများကြီးပုံများတယ်နော်အဲ့တော့အများကြီးပုံများတော့ဗာပြတ်နေတယ်လေဆိုဒီကုတ်ကလည်းဒီမှာရေးထားတယ်ဒီကုတ်လည်းဒီမှာရေးထားတယ်ရေးထားတဲ့ကုတ်တွေလည်းအတူတူပဲအဲ့ဒါကိုကျွန်တော်တို့ကအချင်းချင်းပြန်ရေးနေရတဲ့ပုံစံပေါက်သွားတယ် reusable မဖြစ်ဘူးဖြစ်သွားတယ်ပေါ့နော်အဲ့တော့ repeat and repeat repeatable လာပါလေအဲ့တော့ repeating ဖြစ်နေတယ်အချင်းချင်းပြန်တုံးနေရတယ်ပေါ့ကျွန်တော်အဲ့ပြတ်နေအောင်ကျွန်တော်က first set design pattern တုံးပြီးဖြည့်ရှင်းသွားမှာအဲ့တော့ကျွန်တော်လက်တွေ့မိတ်ဆွေတို့တစ်ချက်ပြကြည့်မယ် first set မပါဘဲနဲ့ပဲပုံစံပေါ့ဗျာနော်ဘလို့ရေးဘလို့ရေးမလဲဆိုတာအဲ့တော့ကျွန်တော်မှလာပြီးတော့ chain ကိုတစ်ချက်ကြည့်လိုက်မယ်2မိနစ်ပဲလို့ရအောင်နော်နံပါတ်1ကျွန်တော်တို့ကဒီမှာလာပြီးကြည့်လိုက်ရင်ကျွန်တော်ရဲ့ project ကပြဿနာတက်နေတယ် okay project file အနေနဲ့မရအောင်တဲ့ဒီမှာပဲကျွန်တော်တစ်ချက်ကြည့်လိုက်မယ်နော်ကျွန်တော် advance မှာ strategy pattern ပြီးသွားပြီပေါ့နော် strategy ပြန်ပြီးတော့ code တွေအားလုံးပိတ်ထားမယ်အခုကျွန်တော်ဘာ pattern ကိုသွားမလဲဆိုတော့ new directory first pattern facade factor battery pattern okay first pattern number 3 ဆိုကျွန်တော် refer ထားလုံးလိုက်မယ် rename ဆိုပြီးတော့ first pattern number 3ဖြစ်တဲ့အကြောင်း 3 underscore ဆိုပြီး first လို့ပြောလိုက်ဝတ်တာအဲ့တော့ဟောပြပြအောင် first ကပြပြသွားတာလေအခုပဲကျွန်တော်ရေးချပြီးတော့ enter ခေါ်လိုက်တာအာ okay ခုမှပြန်ပေါ်လာတယ်နော်ကျွန်တော်ဒီ idea အလုပ်လုပ်တော့နည်းနည်းရလားဘာလို့ဒီပြတ်နေတာလဲနော်အဲ့တော့ first pattern တည်ဆောက်ယူရဆိုကျွန်တော်ဒီမှာရည်ရထားတဲ့အတိုင်းလေဟိုကရည်ရထားတဲ့အတိုင်း class တုံးကို draw class နဲ့ draw square နဲ့ rectangular တော့တည်ဆောက်ကြည့်မယ်နော်အဲ့တော့ကျွန်တော် style မိအောင်လို့ဒီလိုလုပ်လိုက်မယ် file ဆိုပြီးတော့ class php class တစ်ခုတည်ဆောက်လိုက်မယ်အဲ့ class ကိုကျွန်တော်က interface လို့ပြောလိုက်မယ်နော် interface ဆိုပြီးတော့ကျွန်တော် diaw draw shape shape နော်shape လေးတိဆောက်ပါလေနော်၄တောင်ကောက်ကလည်းပုံထန်လေးတစ်ခုပဲနော်အဲ့တော့ shape မှာမှကျွန်တော်ဘာရှိဘာ method ရှိမလဲဆိုတော့ override method ရှိမယ် public function override interface interface ကို override လုပ်ပါလေနော် draw ဆိုရင်เนาะအဲ့မှာကျွန်တော်ကလာတယ်နောက်တစ်ဆင့်ကျတော့ဒီမှာလာပြီးတိဆောက်ကြအောင် new ဆိုပြီးတော့ php class 2ကျတော့ diaw draw cycle ပေါ့ cir cycle လို့ပဲကျွန်တော်နာမည်ပေးလိုက်မယ် class ကိုနော်အဲ့ class ကဘာလုပ်မလဲဆိုတော့သူက drawing လုပ်မယ် drawing လုပ်ရင်ကျွန်တော် implement ဆိုရင်ဘယ်လိုခေါ် drawing လုပ်မလဲဆိုတော့shape ကို implement လုပ်ထားမယ်နော်လုပ်ထားပြီးတော့ကျွန်တော် order under ဆိုပြီးတော့ abstract class ဆိုပြီးတော့ override method ဖြစ်တဲ့ draw ထည့်လိုက်မယ် implement method ပေါ့ဗျာနော်ဒီမှာကျွန်တော် arrow ဆိုပြီးတော့ diaw drawing cir cycle drawing cycle စားလို့ပြောရမှာအလွယ်တကူပဲနော်အဲ့တော့ဒီမှာကျတော့ကျွန်တော်လာပြီးတော့ not have class တခုတည်ဆောင်မယ်သူ့ကိုကျွန်တော် rectangular အတွက်ဆွဲမယ်ဆိုတော့ rectangle เนาะ
rectangle class ကလည်းဆောင်းသွားလို့ကျွန်တော်က shape ကို implement လုပ်ထားမယ်နော် shape interface ကို implement လုပ်ထားမယ်ပြီးရင်ကျွန်တော်သူ override လုပ်အောင်မယ်ပါလဲ draw method ကိုနော် override လုပ်မယ်အဲ implement လုပ်မယ်ကြိုက်လို့ခေါ်ပါအခုဆိုပြီးတော့ကျွန်တော်က DRAWING drawing RECTANGLE rectangle TANGLE rectangle လို့ကျွန်တော်ပြောလိုက်မယ်ပြီးရင်နောက်မှာ semicolon ပေးထားမယ်ပြီးနောက်ထပ်ကျွန်တော် class တစ်ခုထပ်တည်ဆောင်မယ်သူ့ကိုကျွန်တော်ကcycle square or x cube ui square square လဲဆိုတော့ဒါအမြဲကျွန်တော်တို့ဘုသူ in while လောက် implement လောက်ထားမှာလဲဆိုတော့ shape ကို implement လောက်ထားမှာ implement shape shape ပြီးမှကျွန်တော်က implement method ကိုတစ်ချက်လာထည့်ပေးမယ်ဒီမှာလာပြီးတော့ draw เนาะပြီးမှကျွန်တော် is show x cube ဆိုပြီးတော့ diagramg drawing as x cube ui square လို့ကျွန်တော်ပြောထားမှာเนาะဥပမာကျွန်တော်တို့ဟာဒီ square တွေကိုခေါ်တုံးနေတဲ့ဆိုရင် square ပြီးရင် rectangular ပြီးရင် rectangle ရယ် square ရယ် cycle ဒီသုံးခုကျွန်တော်ခေါ်သုံးခြင်းလေသူ user တယောက်ကနေခေါ်သုံးခြင်းမယ်ကျွန်တော် php class user 1လို့ပြောပါမယ်နော်အဲ user 1ကိုခေါ်သုံးလို့ number 1ကျွန်တော်ကဘာတည်ဆောင်အောင်လဲဆိုတော့ object တည်ဆောင်အောင် public function ကျွန်တော်ဒီမှာ constructor တစ်ခုပဲတည်ဆောင်လိုက်မယ်အဲ့လိုတော့မဟုတ်ဘူး c1sci constructor နော်ပြီးမှကျွန်တော်က cycle object လေးကို cir cycle object လေးတည်ဆောင်မယ် new cycle နော်ပြီးရင်ကျွန်တော်ကဘာလဲဆိုတော့rectangular object လေးတည်ဆောင်မယ် re rectangle rectangular object တည်ဆောင်ပြီး rectangle rectangle ကိုပေးထားမယ်ပြီးရင်ကျွန်တော်နောက်ထပ်တစ်ခု squi square ဆိုပြီး new squi square လို့တည်ဆောင်ထားလိုက်မယ်ပြီးတော့ကျွန်တော်ငွေလို့ဆွဲခြင်းပုံဆွဲခြင်းပြီးဆိုကျွန်တော်ဘာလို့ခေါ်ရမလဲအဲ square ရဲ့ draw method ကိုခေါ်ရမယ်နော်အဲ့တော့ကျွန်တော်လာပြီးတော့ square ပုံဆွဲမယ်ဆိုရင်profile square မှာ square object ကိုတုံးပြီး draw method ကိုဆွဲမယ်နော်ပြီးကျွန်တော် echo လုပ်ထားလိုက်မယ်နောက်တစ်ခုကကျွန်တော်က cycle လေးဆွဲမယ်ဆိုတော့ cycle object ကိုခေါ်ပြီးတော့ cycle object က draw method ကိုလှမ်းခေါ်လိုက်ပြီးကျွန်တော်လာပြီးတော့ line break ခံထားမယ်နောက်တစ်ခုကတော့ square ပေါ့ square ရဲ့ cycle ပြီးတော့ rectangle နော် rectangle rectangle object ကိုခေါ်ပြီးရင် draw method ကိုခေါ်ထားလိုက်မယ်အခုချိန်မှာကျွန်တော်ဒီ user ကို run ခြင်း index.php မှာ strategy pattern မဟုတ်တော့ဘူး number 3 underscore ဆိုပြီးတော့ first pattern နေရာမှာ user 1 online ခေါ်ထားလိုက်နော်နောက်ခေါ်ပြီးတော့ကျွန်တော်လာပြီးတော့ browser ကိုတစ်ချက်ဖွင့်မယ်ဖွင့်ပြီးတော့ကျွန်တော် run ကြည့်ရမယ် run ကြည့်မယ်ဆိုကျွန်တော်အမှားတွေ့ရအောင်မယ် php ပြန်ဆိုရင် okay ဘာအမှားမတွေ့ရအောင်လာအောင်မလာရဲဘာကြောင့်လဲဆိုတော့ဒီ user 1ကိုကျွန်တော် invoke မလုပ်တယ်လို့နှမ်းပြီးတော့ကျွန်တော်က new user 1လို့ပြောလိုက်မယ် user 1ဆိုပြီးတော့မလာ run ကြည့်လိုက်မယ်အဲ့တော့ကျွန်တော် cycle class ကို not found လို့ပြနေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော် require မလုပ်ထားလို့ကျွန်တော်ဒီတင်ကန်းစာတစ်ခုပဲနောက်ကျွန်တော် first တင်ကန်းစာရဲ့အားလုံးမှာ auto loading လုပ်တော့မှာနော်။ဟို computer တုံးပြီးရောလीနော် SPN auto loading ပါ။အဲ့ number 1ကကျွန်တော် require 1ဆိုပြီးတော့ shape ကို require လုပ်ထားမယ်။အာပြီးတော့ require 1ဆိုပြီးတော့ cycle ကို require လုပ်ထားမယ်။အဲ့လိုပဲ require 1ဆိုပြီးတော့ rectangle ကို require လုပ်ထားမယ်။ပြီးရင် require 1ဆိုပြီးတော့ square ကို return လုပ်ထားမယ်။ဟုတ် square ကိုrequire လောက်ထားမယ်အဲဒီမှာအဖြေထုတ်ကြည့်ရင် drawing sky square drawing cycle drawing rectangle အဲ့တော့အဲ့တော့ကျွန်တော်တို့နောက်တစ်ချက်တရားကျွန်တော်တို့တဘောပေါက်ဝါလေးနော်တဘောပေါက်ဝါနောက်ထပ် user 2အနေနဲ့ဖန်တီးကြည့်အောင်10မိနစ်ဆိုတော့ okay နော် user 2အနေနဲ့ဖန်တီးကြည့်မယ်ဆိုကျွန်တော် php class တစ်ခုတည်ဆောင် usc ရဲ့ user 2 us ရဲ့ user 2လို့နော်အဲ့ဒီခေါက်ကြရင်လည်းကျွန်တော်တို့ကဘာလုပ်မှာလဲဆုံးဝ class တွေကိုပဲကျွန်တော်တို့လာပြီးလာခေါ်အောင်မှာ public function ဆိုပြီးတော့ construct okay ဒီမှာလည်းကျွန်တော်ဘာပါမလဲဆိုတော့ $sign cir new cycle ဆိုပြီးတော့ new cycle ဆို object တိဆောင် to new ဆိုပြီးတော့ cycle class ကိုပေးထားပြီးရင်သူ့ကိုလည်းကျွန်တော် squi square ဆိုပြီးတော့ new squi square ပြီးရင်ကျွန်တော်ကဘာလဲနောက်ဆုံးတစ်ခုက rectangle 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 object ကိုတိဆောင်ပြီးရင် rectangle class ကို invoke လုပ်ပေးထားလိုက်နော်ရပြီကျွန်တော်တို့သူ့မှာလဲကျွန်တော် cycle လေးဆွဲခြင်းလေဆို cycle class မှာ draw လောက်ခေါ်ပါတော့အဲ့လိုပဲကျွန်တော်က square ဆွဲခြင်းလေဆိုလဲ square class မှာ square object မှာ draw method ကိုလမ်းခေါ်ပါ Okay ကျွန်တော်က rectangular ဆွဲခြင်းလေဆိုလဲ rectangular method ရဲ့မှာ draw လမ်းခေါ်ပါတော့အဲ့ကြားမှာကျွန်တော်တို့ကအကူထုတ်ပြီးတော့ library လေးတွေခံလိုက်မယ်မိတ်ဆွေကိုမြင်တောင်းအောင်လို့ Okay အဲ့တော့ဒီမှာကျွန်တော်တို့ပြဿနာတစ်ခုတွေ့ရတယ်အားလုံးတော့အလုပ်ဖြစ်တယ်ပေါ့ဗျာနော်အလုပ်ဖြစ်ပြီမဲ့ကျွန်တော်တို့ပြဿနာတစ်ခုတွေ့နေရတော့ user 2ကိုကျွန်တော် invoke လုပ်ထားမှာနော်
Power 2 ya le so di ma chan la run ji me user run 1 o run me 2 o run me aku 1 o yin run ya me okay na di ma alou phit de na 2 o run me so chan wa index of php de ma mo chan user 2 lo pyaung la na pyaung ti chet la run ji le atu be 2 ya le o ma thu na user 1 ne ma chan di ma require lo tha di require ya show de naw de ngana sa bi chan lo wa spm auto lo composer ne twe bi lo de lo da tha na အခုတော့ကျွန်တော်တို့မှာစိုက်ကယ်လေးဆွဲလို့ရပြီ square လေးဆွဲလို့ရတော့တော့ဆိုကျွန်တော်ပြည်နာဘာမရှိဘူးလုပ်ချင်တဲ့လုပ်ငန်းတွေကိုလုပ်လို့ကုလုပ်လို့ရတယ်ဒါပေမဲ့ပြည်နာဘာလဲဆိုတော့ဒီမှာကျွန်တော်တို့ size class ကို involve လုပ်ရတယ်ပြီးရင်ဒီမှာလာပြီးတော့သူ့ရဲ့မှတ်တပ်တွေခေါ်တယ်ဒီမှာလဲ class တွေ involve လုပ်ရတယ်မှတ်တပ်တွေခေါ်တယ် class သုံးခုတွေကတော့ကျွန်တော်ပြန်ရေးရတာပြည်နာမရှိဘူး view ဆိုတာဒီမှာတော့ decode ကလည်းရေးထားပြီးဒါအဲ့ဒါကိုဒီမှာထပ်ရေးထားတယ်ပေါ့ဗျာနော် user 1 user 2ပေါ့အဲ့တော့class တွေနည်းနည်းကင်းတော့အခုသုံးခုလောက်တော့ပြန်လာမရှိဘူးပေါ့ပို့ပြီးများလာတဲ့ခါကျရင်ကျွန်တော်တို့ဒီ style ကမကောင်းဘူးနော်မကောင်းရင်ကျွန်တော်တို့ဒီ style ကိုဘာနဲ့ပြောင်းအောင်လဲ facet pattern နဲ့ကျွန်တော်တို့ပြောင်းအောင်မယ်အဲ့တော့ facet pattern ဘယ်လိုတုံးလဲဟုတ်တော့ဒီမင်းဆိုဒီတင်ငန်းသားကတော့နားလည်အောင်ကြည်ထားနောက်တင်ငန်းသားကျရင်ကျွန်တော် facet pattern တုံးပြီးတော့ဟဲ့လို့အတူတူတုံးနေတဲ့ဒီ class ကို install object တိဆောက်တဲ့ကောင်လေး user 1 user 2တော့နှစ်ခုလုံးမှမတိဆောက်ရတော့ပဲနဲ့ facet pattern တုံးပြီးတော့အလွယ်တကူခေါ်လို့ရအောင်ကျွန်တော်ဖန်တီးကြမယ်